ဒီ video လေးမှာတော့ Tamori Crown တစ်ခုအတွက် digital WhatsApp တစ်ခုကိုဘယ်လိုဖန်တီးရမလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ် ဒီ WhatsApp က Dr. ရောရှိမှာရှိမနေသေးဘူးဒါမှမဟုတ်လေဒီ patient တွေရဲ့ priority shape တွေကိုအသုံးပြုလို့မရဘူးဆိုရင်တော့ Dr. ရဲ့ကိုယ်ပိုင် WhatsApp တစ်ခုကိုဖန်တီးဖို့ရန်အတွက်ယခုပြပြပေးသွားမယ့်အဆင့်လေးတွေတိုင်းပြုလုပ်သွားလို့ရပါတယ် ပထမဆုံးအနေနဲ့ case အသေးတစ်ခုကိုပြုလုပ်ရပါမယ်ပြီးရင်တော့ Dr. တို့သဘောကျတဲ့ဘယ် study model ကိုမှဆို scan ပြုလုပ်နိုင်ပါတယ် ပြီးရင်တော့ဆေးလုပ်ပြီးတော့ထွက်လိုက်ပါ။ဒေါက်တာတို့လိုအပ်တယ်ဆိုရင်တော့ဒီဇိုင်းအက်ပ်ထဲမှာအရှိတ်ကိုလည်း modify သွားလုပ်လို့ရပါတယ်။ပြီးရင်တော့ဒီဇိုင်းဆွဲပြီးထားတဲ့ဖိုလ်ဒါတွေကို ပြီးရင်တော့ဒေါက်တာတို့အသုံးပြုနေတဲ့ walking case ကိုပြန်လာပြီးခုနက WhatsApp ကို attach ပြုလုပ်ရမှာပဲဖြစ်ပါတယ်။ဒါပြီးရင်တော့ design app တဲ့က file တွေကိုလုပ်ပြုလုပ်ရမှာပဲဖြစ်ပါတယ်။ file တွေကျလာပြီဆိုရင်တော့ transportation မှုစီကိုတွားရပါမယ်။ ပြီးရင်တော့ခုနက design ဆွဲထားတဲ့ arch နဲ့ mask ဖြစ်စေဖို့ကို WhatsApp ကို scale ချပေးရပါမယ်။ ပြီးရင်တော့ကွန်ပလီကိုနှိပ်လိုက်ပြီးတော့ဆေးဖ်လုပ်လိုက်ပါ။ဒါပြီးရင်တော့ဘေးငါးကဖောင်တက်လေးကိုသွားပါ။ပုံစံကျအောင်ချိန်ညှိပြီးသွားပြီဆိုရင်တော့ကလင်းနစ်ကပ်အက်ပ်ထဲကိုသွားပြီးတော့လုတ်တင်ပြုလုပ်လိုက်ပါ။ပြီးတော့ဒေတာမူမှာပြီးတော့ကဲသူဝက်ဆက်များကိုလည်းအဆိုင်ပြုလုပ်ပါ။ပြီးရင်တော့သွားကုန်တိတ်ချနေရာချရပါမယ်။ လိုအပ်မယ်ဆိုရင်တော့ရှိတ်ကိုပါအကျက်ပြုလုပ်လို့ရပါတယ်။ယခုဆိုရင်တော့ဒီဂျစ်တယ်ဝက်ဆပ်နဲ့ဖန်တီးထားတဲ့တမ်မိုရီခရောင်းတစ်ခုရရှိပြီးပဲဖြစ်ပါတယ်။